မိမရှိလားမာပြီးရောက်ကမအလွန်နိုင်ကျင်းသည်ဒီမိမကိုအကွာရှင်းလိုက်ရင်ကောင်းမယ်ငဲ့ကိုတို့ဒီမောင်းမယ်လို့ဟေးလာပြီဘာရှုပ်ပြအောင်မသိယောခုတော့မှားခြင်းလို့ပါဘာဒီမမလည်းပြော့တခုတော့မှားခြင်းလို့ပါဘာဒီမမလည်းပြော့တခုတော့မှားခြင်းလို့ပါမှားရမှာပါလေလို့ညဆွီဒီလေးတစ်ခေါက်လောက်ဆွီဒီဟာလဲဆွီဒီဟမ်ညလည်းပိန်းလိုက်တယ်ဆွီဒီဆိုတာလက်ဖေးချိုလေးကိုပြောတာဟင်းရိုးပြောလေရပါတယ်မဟုတ်တာ A few moments later. တဲ့ညီလေးမင်းမလည်းဆွီဒီလက်ဖေးလေးရပြီဗျာโอเคပါဒါနဲ့ညီလေးမင်းအတိတပင်းကျဆိုင်ပါမရှိဘူးလားဗျာအာကိုကြီးကလည်းညံကောင်းဆိုတဲ့ဆိုင်ရှိရလေလမ်းထိပ်မှာအဲ့ဒါမြန်လေးကောင်းနေပေါ့အဲ့ရှုပ်ပြီးနေတာတော့စပင်းနဲ့ဆိုင်ကိုနေတာခင်ဗျလာစားနေကြပြီအဲ့ဆိုအဲ့ဆိုင်ကောင်းကောင်းမကောင်းတော့မတည်ဘူးကျွန်တော်ဘော်ဒါတယောက်တော့ညက်ပြီးကြတယ်အုတ်ထုတ်ကိုမချွတ်တော့ဘူးဒါနဲ့ငါဆိုင်မင်းအလုပ်တွေစင်ပြေးနေလို့ကြားတယ်နော်ကျွန်တော်ဘောစီကဒိုးရီကန်ရဲ့သဘောကျလို့ဆိုပြီးတော့တိုးပေးလိုက်ပြီဟာအဲ့ဒါဆိုမင်းလားကားတွေတိုးတော့မှာပေါ့လာစားတော့မဟုတ်ဘူးဗျဟာအဲ့ဒါဆိုရင်မင်းဘာလို့များတိုးသွားတာအလုပ်တွေဗျာအလုပ်တွေဟာရောဟေး